ဘဲမြူလယ်မှာရှိတဲ့စိတ်ငယ်ဈေးကြီးပြန်လည်မိုးမှန်မှုအတွက်ဆိုပြီးကန့်ကွက်မှုတွေရှိခဲ့ပေမဲ့ဈေးတဲ့အများစုဆန္ဒအရတော့ပြန်လည်ပြင်ဆင်တဲ့လုပ်ငန်းတွေကိုလှုပ်ဆောင်တော့မယ်လို့တောင်းရှိသူတွေကပြောဆိုလိုက်ပါတယ်။ကိုအောင်ကျော်ကပေးပို့ထားပါတယ်ခင်ဗျာ။တနင်္သာရီတိုင်းမြိတ်မြို့အလယ်မှာရှိတဲ့စိတ်ငယ်ဈေးဟာတက်တန်းကြာမြင့်ပြီဖြစ်တာကြောင့်ပျက်စီးယိုယွင်းနေပြီးမြို့အင်္ကာရက်နဲ့ညီညွတ်မှုမရှိတော့တာပါ။ဒါကြောင့်မြိတ်မြို့နယ်စီပင်တာယာရေးကော်မတီအနေနဲ့ဈေးကိုပြန်လည်ပြုပြင်ဖို့ဆောင်ရွက်ပေမဲ့ဈေးတွေတချို့ကကန့်ကွက်မှုတွေရှိခဲ့တာကြောင့်ဈေးတွေကိုဒီမိုကရေစီနည်းအကျဆန္ဒမဲကောက်ယူခဲ့ပြီး90ရာခိုင်နှုန်းကပြန်လည်မွန်းမံဖို့သဘောတူခဲ့တဲ့အတွက်မကြာခင်မှာပြန်လည်ပြုပြင်မွန်းမံတော့မှာဖြစ်တယ်လို့သိရပါတယ်။ကန့်ကွက်တော့ရှိပါတယ်။ဟိုကန့်ကွက်လို့ကျွန်တော်တို့ရဆင်းမလုပ်ပြီးလားဒီတိုင်းပဲထားမှာလားဆိုတော့မိကုန်းလေးလည်းရှိတော့ပါတော့နော်။ဒါတွေကြောင့်ကျွန်တော်တို့လေးရဈေးသူဈေးသားတွေရောတော့မျိုးရဲသားရလပါရေးရောမျိုးရဲဟိုအေကရန်အပေါ်ကျွန်တော်တို့ကជីပြီးတုတ်တန်ပြီးမှမှလော်ရော်လဲဟာဖြစ်တဲ့အတွက်ကြောင့်ဘဘပြောပြောပါလားကျွန်တော်တို့ကဟိုဈေးသူဈေးသားလေးရှစ်ပြောင်းမယ်သဘောထားလေးယူမယ်အလုံးကျွန်တော်တို့ဒီလိုပဲလုံမဲ့ဆိုတဲ့ဟာလဲကျွန်တော်တို့ဒီဖေရလက်ပဲဆုတ်ပြတ်တော့ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလိုပဲကျွန်တော်တို့တော့မပါဒါတော့အများဆန်တာအရာတော့ကျွန်တော်တို့ဆောင်ရွက်မှဖြစ်ပါတယ်လားအခုလို့ဈေးပြန်လဲပြုပြင်မွမ်းမံမဲ့ပေါ့ကန့်ကွက်သူတချို့ရှိခဲ့ပြီးနိုင်ငံတော်အတိုင်းပင်ခံရုံးအပါဝင်သက်ဆိုင်ရာဌာနတွေကိုစီပြန်လဲမွမ်းမံတဲ့အပေါ်ဆိုင်းငံ့ပေးဖို့မေတ္တာရက်ခံစာတွေလည်းပေးပို့ခဲ့ကြပါတယ်။ဟိုတလူကအတင်းအာဓမအာနာရှိရဆိုပြီးကဈေးသူဈေးသားလေးချိတ်ချောင်တော်ပြီးကတမျိုးလက်ပါပြီးတမျိုးလက်မလေးအတူရောက်လိုက်ထုခိုက်ထားတာကျွန်တော်တို့တွေ့ရှိရတယ်။ကြောက်တာကြောက်လာပြီးထုပေးတယ်လို့လည်းထုပေးလိုက်တာပေါ့မကြောက်တဲ့လူကြောက်တော့လည်းခေါ်ကျိတာအာကာကွယ်တဲ့လူကိုလည်းတလူကလိုက်ပြီးတော့သူဈေးကော်မတီရောက်ခမ်းမှာဘာကြားမလို့လက်မထုတ်ပေးရမလို့ဈေးကောက်အောင်လုပ်ပေးရတော့နေပေါ့ညာကောက်အောင်လုပ်ပေးတော့ဈေးသူဈေးသားတိုင်းသဘောကြတာပေါ့စောက်ဝင်နေထမဲအိုးလေရိုက်ခွဲတော့ဘယ်လက်ခံမလဲကာကွယ်တဲ့လူကထမဲအိုးလေရိုက်ခွဲလို့ကာကွယ်ရချစ်ဖြစ်တယ်ဒါပေမဲ့ဈေးတဲ့အများစုကတော့ဈေးရုံတွေဟာဟောင်းနှဲနေပြီဖြစ်တာကြောင့်ပြန်လည်ပြုပြင်တာကိုလက်ခံကြိုးစားခဲ့ကြပြီးမြို့အင်္ကာရက်နဲ့အညီရှိစေခြင်းတယ်လို့လည်းပြောပါတယ်ကောက်ကောက်မွန်းမွန်းနေဟိုလူချေတယ်လို့မျိုးအထမ်းမြေတော့အစိမ်းမြေတော့မဟုတ်ပဲနဲ့ကောနော်မူးလေးလို့ဆိုမူးမယူပဲနဲ့လှုပ်လှုပ်ချေချေပွဲပြေစုခူဝါဖော့လိုက်နေလေတော့ဝဲရင်ကျွန်တော်လို့ဆိုင်မဖော့လိုက်နေလေလဲဝဲတယ်ရောက်လေရောက်ရတယ်အဲ့ဒီနိုင်ငံ6000လေးတော့ဝဲဆိုတဲ့အတွက်ဈေးရောင်းတော့တော့မျိုးလက်လက်ပေါ်ပေါ်လေးလှုပ်ချေပြီးတော့မူးလုံးလေးလုံးလေးဝဲလေကောက်လေးတားလေကတချို့စုဈေးလောက်ဝဲကျွန်တော်လို့ဆိုင်မကျုံနေခဲ့သမားလေးရှိရဲ့လင်းမူဝဲတော့တော့ကျွန်တော်လို့မပတ်ကောက်လေးတဲလေးဖွဲပေးပြီးဆိုအချိုးရလေးကြဲလုံးလေးတိုက်ရောလင်းမူဝဲဆိုတော့အကောင်လို့ရောပယောဆိုတော့လင်းမဝဲတော့တချို့ဈေးဝယ်မော်လေးဆိုနေခဲအသက်လေးဆိုတချို့ဆိုအသက်ထိတ်လုံးလုံးဟာနေရလားအဝဲထွေပြေကောအဲ့လိုပူတမ်းမနိုင်ဘူးဆိုတော့အဲ့လိုကကမုံမုံနေမုံတော့မုံလုံးလေးလုံးလေးလူချင်းစီဗင်တာယာရေးကော်မတီအနေနဲ့ဖေဖော်ဝါရီလ10ရက်နေ့ကနေ10ရက်နေ့အထိဆိုင်ကန်းတွေပြောင်းရွှေ့ဖို့အချိန်သတ်မှတ်ပေးထားကနှစ်လပိုင်း10ရက်နေ့နောက်ပိုင်းကစပြီးဈေးရုံးပြန်လည်ပြုပြင်မွမ်းမံတဲ့လုပ်ငန်းတွေကိုစတင်ပြုလုပ်သွားမှာလည်းဖြစ်ပါတယ်လက်တလုံးမှာတော့ဈေးရုံးကြီးနှစ်ရုံအတွက်ဒပိုင်းချင်းစီပြန်လည်ပြုပြင်မွမ်းမံမှာဖြစ်ကပထမတစ်ပိုင်းတွင်ကြံ့ငွေ 3,000 ဝန်းကျင်အသုံးပြုပြီးအချိန်6လယူကမွမ်းမံမှာဖြစ်တယ်လို့လည်းသိရပါဗျ။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။